ဖိုးဖွားရုံးနဲ့အတူတူနေတာဖြစ်ပြီးတာတာလေးလီရန်ရဲ့ဖိုးဖိုးနဲ့အတူအမြဲဆော်ကစားနေတဲ့ဗီဒီယိုဖိုင်လေးတွေကိုလည်းမကြာခဏမြင်တွေ့နေရတာဖြစ်ပါတယ်။ငယ်ငယ်ကလေးကလူပညာပူပါတယ်လို့ပြောရမလို့အမြဲလိုလိုချင်းနေစုပြတဲ့လီရန်လေးကအခုတစ်ခါမှလည်း ကဲမိဘူးနှစ်ယောက်ရဲ့ချစ်စရာကောင်းတဲ့ဗီဒီယိုဖိုင်လေးကိုလည်းတင်ဆက်ပေးလိုက်ရပါတယ်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာ I'm